ခင်မွန်းတဲ့ရဲ့ကြီးကျယ်ခမ်းနားလွန်တဲ့ဒေါ်လာ9ဘီလီယံတန်အိမ်ကြီးကိုချပြလာတဲ့ဝင်းမုံရွှေရီခင်မွန်းတဲ့ကမြန်မာနိုင်ငံမှာအောင်မြင်ဆုံးထိပ်တန်းတထေးကြီးဖြစ်တာကြောင့်ခင်မွန်းတဲ့ပိုင်ဆိုင်ထားတဲ့ဒေါ်လာ9ဘီလီယံတန်အိမ်ကြီးကိုချပြလိုက်တာကမြန်မာနိုင်ငံရဲ့ထိပ်တန်းမင်းသမီးဝင်းမုံရွှေရီပါဝင်းမုံရွှေရဲ့အင်တာနက်စာမျက်နှာမှာချပြလာတဲ့သူမရဲ့အိမ်ကြီးအားဆိုရင်တခြားသောတာမန်တထေးတွေလိုအထက်မြင့်နေမော်ဒယ်အိမ်တွေ smart အိမ်တွေပုံစံမဟုတ်ပဲတကယ်ကိုဒိတ်တွေကျဘီလီယံနာတထေးတွေနေတဲ့တော်ဝင်ဆန်ကခမ်းနားလာတဲ့အိမ်ကြီးပဲဖြစ်ပါတယ်အခုခေတ်မှာတာမန်ချမ်းသာတဲ့လူတွေလောက်သာတကယ်ကိုအမိုက်စားတိုက်တင်နေကြပေမယ့်တကယ်ကိုချမ်းသာလွန်တဲ့ဘီလီယံနာတထေးတွေကတော့ classic အိမ်တော်ကြီးမှနေကြတာပါဝင်းမုံရွှေရဲ့စံအိမ်ကြီးကတော့နိုင်ငံသားမှာအကြီးကျယ်တွေဘီလီယံနာတထေးတွေနေတဲ့အိမ်ကြီးမို့အားလုံးကသူမရဲ့ချမ်းသာကြွယ်ဝပိုင်ဆိုင်မှုတွေကိုအံ့အားသင့်ရတာဖြစ်ပါတယ်ဝင်းမုံရွှေရဲ့အိမ်ကတော့ဒေါ်လာ9ဘီလီယံတန်ကြီးရှိတယ်လို့သိရပါတယ်ဒါကလည်းဝင်းမုံရွှေရဲ့ခင်မွန်းတဲ့ကိုနိုင်ဖြိုးကျော်အောင် VV ချိုရီလုပ်ငန်းစုကတထေးကြီးတူဖြစ်တယ်လို့ MGEV နဲ့တခြားသောစီးပွားရေးလုပ်ငန်းများစွာကိုပိုင်ဆိုင်ထားတာမို့လေဒီလိုမျိုးအိမ်ကြီးကိုပိုင်ဆိုင်ထားတာဖြစ်ပါတယ်ပရိသတ်တို့ကရောဝင်းမုံရွှေရဲ့ကြီးကျယ်ခမ်းနားတဲ့အိမ်ကြီးကိုဘယ်လိုမြင်ကြသလဲဆိုတာပြောသွားကြပါအောင်ရှင်